အန်နီကလူနေလေးနဲ့ရာဒီဥတုကလည်းတာယာနေခဲ့တယ်။ပန်းချန်ထဲမှာဆိုရင်တော့အနားယူဖို့အကောင်းဆုံးအချိန်ပဲပေါ့။ကလေးမလေးတယောက်နဲ့သူ့ရဲ့အမေကတော့ပန်းချန်ထဲမှာလဲလျောင်းနေပြီးတော့အနားယူနေခဲ့ကြတယ်။နှွေဦးရဲ့လေကောင်းလေတန်လေးတွေရှူရင်းတပါးခွားရဲ့အလှတရားကိုခံစားနေကြတယ်။ကလေးမလေးကတော့လဲနေရင်ကောင်းကင်ကတိမ်တွေကိုစိတ်ကူးနဲ့အမြွတ်မြွတ်ပုံပေါ်ရင်ပျော်နေခဲ့တယ်။ဘောပုံကလေးရဲ့ကျွက်ကလေးကချီစတုံးလေးတွေနောက်တိုက်နေတာလို့ပေါ့။သူမဘလောက်ပဲကြကြစိတ်ကူးလေးနဲ့ပဲတိတ်နေကိုပုံဖော်နေပါစေလုံးဝကိုမပြင်းပဲပျော်နေခဲ့တယ်။နောက်တော့ရုတ်တရက်ပဲကလေးမလေးကနတ်ဆိုးတကောင်လုံးတိတ်ကိုမြင်သွားတော့ကြောက်စိတ်ဝင်သွားခဲ့တယ်။သူမကိုအဲပုံတန်ကြီးကစိုက်ကြည့်နေလို့ပေါ့။ကလေးမလေးကချက်သိမ့်နေပါထလာပြီးကြောချမ်းလာခဲ့တယ်။နောက်တော့သူမမျက်လုံးမိတ်လိုက်ပြီးခဏစောင့်လိုက်တယ်။မျက်လုံးလေးပြန်ဝင်ကြည့်လိုက်တော့အဲနတ်ဆိုးတကောင်လုံးတိတ်ကပျောက်သွားခဲ့တယ်။သူမစိတ်သက်သာတော့ရပ်သွားပေမဲ့ကူနာကစွန့်နေတဲ့ကိန်းပြန်ကစားဖို့တိန်နီကိုထပ်ပုံပေါ်ကြည့်တော့အသွေးတွေထက်ထွက်မလာတော့ဘူး။သူမမျက်လုံးပြန်မိတ်လိုက်ပြီးပျော်စရာကောင်းတဲ့အသွေးလေးတွေပြန်သွေးနေခဲ့တယ်။နောက်တော့လီကောင်းလီတန်လေးကိုပြင်းပြင်းရှူရင်းနေရောင်အောက်မှာအနားယူနေလိုက်တယ်။ခဏလေးနေတော့ဘေ့စ်ဘောကင်းကကြော်ထွက်လာတဲ့ဘောလုံးကအဲကလေးမလေးနဲ့သူ့အမေထိုင်နေတဲ့နေရာကိုလွင့်လာခဲ့တယ်။အဲဘောလုံးကကလေးမလေးရဲ့မျက်နှာကိုအရှိန်ပြင်းပြင်းနဲ့မမှန်လိုက်ခင်မှာပဲသူ့အမေကလှမ်းဖမ်းလိုက်တယ်။ကလေးမလေးရဲ့အမေကအယောင်ဒေါသထွက်နေပြီးအဲဘော်လုံးကိုရိုက်တဲ့သူတွေကိုဓတိပေးဖို့သွားပြောမှရမယ်လို့ကြိမ်းပေါင်းနေတယ်။နောက်တော့သူမကလေးမလေးကိုဘဲမမသွားနဲ့နော်လို့မှာပြီးသူမဘော်လုံးလာတဲ့ပက်စီကိုထွက်သွားတယ်။ကလေးမလေးကပြန်လဲလိုက်ပြီးမျက်လုံးကိုမှိတ်လိုက်တယ်။သူမနောက်ထပ်အသိတွေကိုထပ်မကြည့်ချင်တော့ဘူး။အဲမှာဆက်မနေချင်တော့ပဲသူမအမေပြန်လာတာကိုစောင့်နေခဲ့တယ်။အဲ့ဒါမှပဲအိမ်ပြန်လို့ရမှာမို့လို့ပေါ့။ချိန်ခဏလောက်လည်းနေလို့ကလေးမလေးမျက်လုံးလည်းပြန်ဖွင့်ကြည့်လိုက်တော့နေကင်းဘက်ကနေညာဘက်ကြီးတန်းရောက်သွားခဲ့တယ်။ဘေးပတ်မှာလည်းဘသူမှလည်းရှိမနေပဲလုံးဝကိုတုတ်တန့်တစ်ခုလိုမျိုးတိတ်ဆိတ်ငြိမ်သက်နေခဲ့တယ်။မမ၊သူမလမ်းအော်ခေါ်လိုက်တယ်။ဒါပေမဲ့ပြန်ဖြေတဲ့အတန်တစားမှမကြားခဲ့ရဘူး။မမ၊ထပ်အော်ခေါ်လိုက်တယ်။ဒါပေမဲ့ပြန်ထူးတဲ့အတန်မကြားရပါဘူး။သူမလုံးဝကိုတယောက်တည်းဖြစ်နေလို့ကြောက်နေခဲ့တယ်။နောက်တော့သူမကောင်မလေးတယောက်ကိုတွေးလိုက်တယ်။သူ့လိုအရွယ်နဲ့ကလေးလေးဒန်းပေါ်မှာတယောက်တည်းထိုင်နေရပါ။ကလေးမလေးကသူ့အမေနဲ့တခြားလူတွေကိုထရှလိုက်တယ်။ဒါပေမဲ့ပုံဝန်းကျင်မှာဘသူမှကိုရှိမနေခဲ့ဘူး။သူမနဲ့အတန်းဘော်ကကြောက်စရာကလေးမလေးနှစ်ယောက်တည်းပန်းချံမှာရှိတာပါ။နင်ကဘသူတုံး။ကလေးမလေးကလမ်းမေးလိုက်တယ်။ဒါပေမဲ့တန်းဘော်ကကောင်မလေးကဘာမှပြန်ပြေဘူး။နောက်တော့ရုတ်တရက်ကြီးအချိန်ခဏလေးမှပဲအဲကောင်မလေးကသူမနာရှိကိုတပြေးပြေးနီးကပ်လာခဲ့တယ်။နောက်တော့နောက်တစ်ခါထပ်ပြီးနီးကပ်လာပြန်တယ်။မျက်နှာချင်းဆိုင်အနီးနားရောက်တဲ့အထိနီးကပ်လာတာပေါ့။နင်ဘသူတုံး။ကလေးမလေးကထမီးလိုက်တယ်။အဲကောင်မလေးကအပေါ်မော့ပြီးသူမရဲ့မျက်လုံးကိုစိုက်ကြည့်ပြီးပြောတဲ့စကားတစ်ခွန်းကြောင့်စက်သိမ်းထပြီးလန်သွားခဲ့တယ်။သူမပြောတာကသူမကလေးမလေးရဲ့လေပင်ကိုဆွဲညစ်ပလိုက်တယ်။ကလေးမလေးကဘလောက်ပဲယုံပါစေသူမကိုမြည်ကြီးတဲ့အထိဆွဲခေါ်သွားခဲ့တယ်။သူမရဲ့တည်ခြင်းတရားလမ်းစီကိုပေါ့။ဒီဇလန်းလေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးအထူးတင်ရှိပါဗျာဗီဒီယိုလေးကိုကြိုက်နေတဲ့ရင်လည်း like လုပ်လေးနှိပ်ခဲ့ပြီး channel လေးကိုလည်း subscribe လေးလုပ်တော့ကြပါအောင်နော်နောက်ထပ်ဗီဒီယိုတွေမှာထပ်တွေ့ပါမယ်